ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ဂျေလာတင်ရေးသားတဲ့မအလာဒီရွှေချာဖြစ်သည်ဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်မင်းအွန်လိုင်းကသူပြောစကားကိုဘလောက်ထိတန်ဖိုးထားစောင့်ထိန်းတယ်လဲဆိုတာကျွန်တော်တို့မှတ်မိတဲ့လောက်ပြောရရင်နိုင်ငံသားကနာမည်ကြီးမီဒီယာတစ်ခုနဲ့အင်တာဗျူးတုန်းကဆက်ရပါလိမ့်မယ်သူကဥပဒေကိုလေးစားလိုက်နာသူဖြစ်လို့ဥပဒေနဲ့အညီအသက်60ပြည့်တာနဲ့အငင်းစားယူမယ်ဆိုပြီးကဘာတိခတ်တီတီနဲ့အင်တာဗျူးမှာပြောခဲ့ပါလေတကယ်လဲအသက်60ပြည့်ရောတောင်ပြောမြောက်ပြောနဲ့အငင်းစားယူရင်65နှစ်မှယူတော့မယ်ထလုတ်ပါရောသူကိုယ်သူပင်စင်65နှစ်မှယူခွင့်ရှိသူအဖြစ်တတ်မှတ်လိုက်ပြီးတော့တက်ချုပ်ရာထူးကိုကုတ်ကတ်တွဲနေပါလေရောဒါတော့သူ့အောက်စီနီယာတွေကသူ့လိုတက်ချုပ်လို့ရမယ်အရေးချင်းမှတ်မိလို့သူကအနစ်နာခံပြီးတက်တန်းတိုးပြီးနေရတယ်လို့လူပြောလိုက်ပါသေးတယ်2020ရွေးကောက်ပွဲမှာသူနဲ့အတူငခေါမကိုပါခေါ်လာပြီးမဲယုံမဲလာထဲကြပါတယ်မဲထဲပြီးမီဒီယာတွေကမေးတော့အနိုင်ရတဲ့ပါတီကိုချွင်းချက်မရှိလက်ခံပါတယ်လို့ပြန်ဖြေသွားခဲ့ပါတယ်တကယ်လို့ရွေးကောက်ပွဲရလက်ထွက်လာရောသူမျောလင့်ထားတဲ့ဖုတ်ပါတီခွက်ခွက်လန်ရှုံးနေတော့ NLD မဲလိမ်ပါတယ်ဆိုပြီးဆွဆွဲပြီးအာနာတိမ့်ပါလေရောမဲလာထဲတဲ့အချိန်မီဒီယာတွေကပြောခဲ့တဲ့စကားလီထဲမှာပျောက်ကွယ်သွားခဲ့ရပါလေအဲ့ဒါနဲ့ဆက်ဆက်ပြီးပြောရရင်အပေါ်နံပါတ်1မှာပြောခဲ့တဲ့65နှစ်ကျော်ရင်တက်ချုပ်ရာထူးကအနားယူမယ်ဆိုတာမရှိတော့ဘူးအသက်ကန့်သက်ချက်မရှိဖြစ်သွားပါတော့တယ်အနာသိမ့်ပြီးနောက်အားလုံးသိတဲ့အတိုင်းအာဆီယံနိုင်ငံခေါင်းဆောင်တွေကအင်ဒိုနီးရှားဂျကာတာမှာမင်းအွန်လိုင်းကိုခေါ်တွေ့ပါတယ်အချက်၅ချက်လှုပ်ပေးဖို့တောင်းဆိုပါတယ်မင်းအွန်လိုင်းကလည်းလှုပ်ပေးမယ်ဆိုပြီးကတိပေးခဲ့ပါတယ်အခုတစ်နှစ်နီးပါးရှိနေပြီတစ်ချက်မှမလှုပ်ပေးသေးပါဘူးဆိုတော့ပြည်တွင်းမှာမပြောနဲ့ဒေတာတွင်းအိမ်နီးချင်းကိုးနိုင်ငံကိုတောင်တက်လိန်ထားတဲ့မင်းအွန်လိုင်းက EAO တွေကိုသူကိုယ်တိုင်တွေ့ဆုံပြီးဆွေးနွေးမယ် EAO တွေလိုချင်တာမှန်သမျှအတက်နိုင်ဆုံးလိုက်လျောပေးမယ်ဆိုတော့ကဒီမှာမင်းအွန်လိုင်းဗဇက်ထဲမှာချီးအပြည့်ငုံမရသေးဘူးဆိုရင်လက်နှက်ဖက်မှာလည်းချီးတွေကင်ထားပြီးဒါလည်းမရသေးဘူးချီးရင်းနဲ့ပါခုံစင်းกว่าဆိုပြီးဗဇက်ထဲမှာချီးအပြည့်လက်နှက်ဖက်မှာချီးအပြည့်ကင်ချီးရင်းနဲ့ခုံစင်းပြီးချီးရင်းနဲ့ကနေအော်ပြောခဲ့ရင်တော့မင်းအွန်လိုင်းစကားကို EAO တွေကယုံကြမယ်တဲ့လားစဉ်းစားလေတိုင်းရင်းသားတွေဆိုတာအခု PDF NUG တို့လိုတက်တန်းတစ်နှစ်သားတက်တန်းတစ်နှစ်သားတွေမဟုတ်ပါဘူးမင်းအွန်လိုင်းကိုရင်ဆိုင်ခဲ့တာဆယ်စုနှစ်များစွာရှိခဲ့ပြီးပါပြီအန်တိုနေကြပါပြီဒါကိုခက်တီတီနဲ့တိုင်းရင်းသားလက်နက်ကိုင်းတွေနပတာကိုလာကြသူကိုယ်တိုင်ငြိမ်းချမ်းရေးအတွက်စကားပြောမယ်ဆိုပဲအဲ့ဒီသူဆိုတဲ့ကောင်ကဘာကောင်လဲဆိုတော့အထက်မှာကျွန်တော်တင်ပြခဲ့တဲ့အချက်၃ချက်ထဲကလောက်ကောင်ပဲရေတော်ဘုံမုတ်ချအောင်ရမယ်ရုပ်မာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်